ဘလောက်ထိဆိုးထားလဲဆိုတော့အာအခုကျွန်တော်တို့အပိုင်းငါရှိပါပြီအဲအထဲမှာတော့ကျွန်တော်တို့တချို့လူတွေကဆိုးလိုက်တာလားပြောတယ်ဒါပေမဲ့ဒါအပိုင်းငါပဲရှိပါသေးတယ်အပိုင်း26ထိဆိုးမှာပါဗျာဟုတ်အဲ့တော့ကြာကျွန်တော်တို့က craft လို့ပြောအပေါ်ပဲတက်ဖို့ပဲရှိပါတယ်ထက်ဆိုးဖို့ပဲရှိပါမှမျော်လင့်တာလောက်ဆိုးမှာပါဗျာဟုတ်အဲ့မှာတော့တားနဲ့သမီးကိုချစ်လိုက်ရတာရှာလိုက်ဖွေလိုက်ရတာမောနေတာပဲအဖေကဒါရှာလိုက်ဖွေလိုက်ရမောနေတာပဲလို့ပြောနေတယ်သမီးတို့ကဘယ်တော့မှများပြည့်ပြည့်စုံစုံနေရဘူးလို့လေအမေဒါအမေတက်တက်တက်ပြီးတိတ်ချွာကြတော့တမီးကိုလာပြီးရက်ခွဲသွားအဲ့ဒါအမေအမေတော့ပြောတမီးကိုကြာလာပြီးပြည့်နေရလားနင်းနေငါရည်နဲ့ပြောအခုနေဘာကျင်လဲဟမ်နင်းကကျင်းကျင်းပြီးရိုးတဲ့ကဲနင်းနေလေကြက်တော်သားဝါသားတော်သားဝါသားနင်းပြစ်ဖို့ပုံဖို့တည်းငါပြစ်ဖို့လာမဖို့နဲ့တမီးကလေအမေအိတ်ပေါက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 ်ကြတဲ့အောင်လေမခံစားနိုင်ဘူးဒီလိုမိပါစေတမီးလာဖြေရတယ်တမီးကိုတမီးကအားသိက်ရက်တယ်ဗီလင်းစဲဇလန်တွဲလေးမှာတိရိယာယမင်းဆွေဆိုတဲ့ကခက်ဆွဆွကောင်မလေးနေရာနေပါဝင်ထားပါတယ်။ဒီဇလန်တွဲလေးမှာတော့တိရိယာမိန်းကလေးတယောက်ကကိုလိုချင်နာကိုဒီကိုလိုချင်တဲ့လမ်းကြောင်းကိုမိဘမပံ့ပိုးပေးနိုင်တဲ့အခါမှာဘလို့လမ်းမရောက်သွားတယ်။အဲ့လမ်းမကနေဘလို့မျိုးသူအာဖြစ်ဆက်ပြီးသွားလဲဆိုတဲ့မျိုးလေးကိုတိရိတာပြုဆောင်ထားပါတယ်။ဟုတ်ကဲ့။အော်အားလုံးမင်္ဂလာပါ။ကျွန်တော်နာမည်ကတော့ရေးမောင်မောင်။ကျွန်မကဗီလင်းဇလန်တွဲထဲမှာအတီဟဒီကနေပါဝင်တယုတ်ဆောင်လာတယ်ပေါ့နော်အော်ဇက်ကောင်တွေကအသားစုတွေပါဟိုခဏလေးဒီပေါ့နော်ဟိုမင်းနွဲ့နွဲ့ဆန်ပြောခဲ့သလိုပဲဟိုမိဘတွေရဲ့ပြိုးထောင်ပုံမမှန်လာတဲ့အချိန်မှာသားသမီးတွေရဲ့လမ်းကြောင်းကလည်းလွဲပြီးတော့ဟိုလမ်းမရောက်တက်ကြပါတယ်ဗျအဲအဲ့ဒီဇလန်လေးကိုဟိုပါဝင်အဆက်လန်လေးညမှာသားစုတယောက်နေနဲ့ပါဝင်ထားတာပါဖြစ်ပါတယ်ဗျဟုတ်ပြောပြရင်တော့ဇက်ပေါ်ပါမှာဆိုလို့ဘယ်လောက်ထိဆိုးထားလဲဆိုတော့အာအခုကျွန်တော်တို့အပိုင်းငါရှိပါပြီအဲအထဲမှာတော့ကျွန်တော်တို့တချို့လူတွေကဆိုးလိုက်တာလားပြောတယ်ဒါပေမဲ့ဒါအပိုင်းငါပဲရှိပါသေးတယ်အပိုင်း26ထိဆိုးမှာပါဗျဟုတ်အဲ့တော့ကြာကျွန်တော်တို့က craft လို့ပြောအပေါ်ပဲတက်ဖို့ပဲရှိပါတယ်ထက်ဆိုးဖို့ပဲရှိပါမှမျော်လင့်တာလောက်ဆိုးမှာပါဗျဟုတ်ဆိုးတာကတော့မိန်းကလေးတယောက်ဆိုးပုံဆိုးနည်းထဲမှာကန်းကောင်အောင်ဆိုးတဲ့နည်းနဲ့တတိယပြန်တော့မပြောဘူးနားလည်းမထအောင်လှုပ်ရှားရှိတာပဲအဆုံးထိလှုပ်သွားတော့မောင်လေးပြောသလိုပါပဲအပိုင်း26ထိကိုဒါတော်တော်ကြီးကိုဆိုးသွားမှာပါ။ဟောကျွန်တော်ကဒီရုပ်ရှင်နေစာရိုက်ဖြစ်တာကျွန်တော်အချိန်ကာလ2နှစ်ပဲရှိပါသေးတယ်ခင်ဗျာ။ဟိုအနုပညာမျိုးရိုးရှိခြင်းမရှိခြင်းဆိုတာထက်ဒါပေါ့နော်အနုပညာမျိုးရိုးရှိရတဲ့အချိန်မှာလည်းကိုတင်ယူလေးလာရတဲ့လူနီးကပ်တယ်ပေါ့နော်။ဥပမာမက်တီဗီဆိုရင်ကိုဖြိုးရိုးစီကနေဒါလေးလာတင်ယူလို့ရတယ်။ကျွန်တော်တို့ကြတော့ကျွန်တော်ကိုယ်တိုင်လည်းကံကောင်းပါတယ်။ကျွန်တော်ရဲ့ဆရာသမားကောင်းတွေတွေ့ခဲ့တယ်။စပြီးစရိုက်ကြတဲ့ဟိုကအဓိကဟိုပေါ့နော်အသစ်ဖြစ်ပေမဲ့လည်းဟိုပေါ့လုံးဝမျိုးရိုးမရှိတဲ့အသစ်ဖြစ်ပေမဲ့လည်းကျွန်တော်တို့ကအရေးကြီးတာကြတော့ဟိုဘောအချိန်တိကျဖို့ရိုက်ခွဲမှာအချိန်တိကျဖို့ပြီးရင်ဒရိုက်တာပြောတဲ့စကားကိုနားထောင်ပြီးတော့ကာရက်တာတစ်ခုကိုဘယ်လိုစီးမျောရမလဲဆိုတာအရေးကြီးပါတယ်ခင်ဗျာပြီးတော့လည်းဟိုဘောအဓိကကျွန်တော်တို့ဘာပဲလုံးလုံး၅ဘာတီလာလုံးအောင်စူးစမ်းမယ်ပြီးတော့အလုပ်ကိုစူးစမ်းမယ်ဆိုလို့ရှိရင်တော့ဒါမျိုးရိုးရှိခြင်းမရှိခြင်းနဲ့ဟိုနေရာတစ်ခုပြိတက်ရင်လည်းရောက်တဲ့နေရာတစ်ခုကိုရနိုင်မယ်လို့တော့ကျွန်တော်အယုံကြုံကြည်နဲ့ဆက်ချောက်နေပါတယ်ခင်ဗျာဟုတ်အာဒီကအမတ်တရားစဆုံတော့အကိုလုံးတဲ့သူသူဖြစ်မယ်ဆိုတဲ့အချိန်စဆုံတော့အာတီတို့ရက်ကင်းမှာပထမဆုံးနေနေမြောက်စလုံးကစကားပြောရအဆင်ပြေသူကလည်းအပြင်အထဲမှာတအရင်ဆက်သူအပြင်မှာအေးအေးလေးအေးအေးလေးကလေးလုံးတော့မပွဲဘူးအဲ့တော့သူကတီရိကကြောင့်လည်းနည်းနည်းစကားများရတယ်သူပြောသမျှနားထောင်ရှာတယ်သူကများပြီးလို့ရှိရင်တကယ်တမ်းအောင်ဆင်းပေါ်ရောက်တဲ့အချိန်မှာဒါတော့နှစ်ယောက်စလုံးကဒီနေရာလေးမှာဒီလိုလုပ်လိုက်ရင်ကျွန်တော်တို့ရောက်ပြီးကောင်းသွားမယ်အဲကျမတို့ကပိုကောင်းသွားမယ်ဆိုတော့တနင်္လာနေ့နဲ့လုပ်ဖြစ်တယ်ပြီးတော့တယောက်နဲ့တယောက်နဲ့လည်းဟိုပြန်လုံးရတယ်ထက်ခါထက်ခါပြန်လုံးရတဲ့ခါမျိုးစီလေအမနာအိုအမလည်းကျွန်တော်အမနာနဲ့ကျွန်တော်လည်းမအောင်အမနာအိုတိုင်းတယောက်ကကြီးကျယ်စပ်ဖို့ပေးတာစပိုးရင်းပေးကြတာဆိုတော့ကြောင့်မလို့တချို့အက်ဒီကွက်တွေဆိုလို့ရှိရင်တော်တော်လေးကိုရောက်တဲ့ရောက်ခဲ့တဲ့နေရောက်သွားရပေါ့ဆိုတော့ဒါတီတို့နှစ်ယောက်လုံးလုံးရတာတော်တော်လေးစဉ်းပြေနေမှာပါပဲဟုတ်အမဆိုလည်းပထမရက်ရိုက်ပြီးရဲ့အချိန်ပေါ့ပထမရက်ရိုက်ပြီးကျွန်တော်အမတ်တရားနော်ဘယ်လိုမျိုးလဲဆိုတော့ချက်ပေါက်ကနေအန်ဒီရာကြတော့အမဟိုကစင်းတစင်းရရတာနည်းနည်းအထက်ခဲဖြစ်နေတဲ့အချိန်မှာထပ်တာတကရရတော့ကျွန်တော်ချက်ပေါက်ကနေလာပြီးတော့ဟိုဟိုပေါ့နော် request down man လိုမျိုးလာအချိန်မှာဟိုကျွန်တော်အမရဲ့အမန်ပြင်မာတော့အမကျွန်တော်အမပေါ့နော်ကျွန်တော်ငယ်ဒါပေမဲ့သူကတကယ်ကိုတလေးတစားနဲ့ respect ထားပြီးဒါပြီးတော့ဟိုချက်ပေါက်ကနေတကူတော့လာပြောမောင်လေးဒီနေ့အမကြောင့်ပြင်မလားအခက်ခဲဖြစ်သွားနောက်ချက်ဖြစ်သွား sorry ပါဆိုတဲ့အချိန်မှာဒါ respect အခုပဲဗျာကျွန်တော်နှစ်ယောက်ကြားမှာလည်းအဲ့လိုအလုံးလုံးကအဆင်ပြေရဆိုတာတချို့ပါဘူးအာလေးစားမှုရှိလို့ပေါ့နော်ဒါဒီနေ့မမဟုတ်ပါဘူးတစ်ချက်ပဲဒီမှာလည်းလေးစားမှုရှိတဲ့အချိန်ကျအလုံးလုံးကအားလုံးဆက်ပြေပါတယ်ဒါကတော့ကျွန်တော်ရဲ့အဲဒီအမှတ်တရပါပေါ့နော်အမရဲ့ဒီလေးစားမှုကျွန်တော်ထားတယ်အားနာတတ်တော့အဲ့လိုအဲ့နေ့ဟိုပထမဆုံးအဆုံးစင်းမှာကြာဒီတချို့ဟာလေးတွေမှာအခါပါအများကြီးခဏခဏပြေရအောင်အားနာတာပေါ့နော်အဲ့ဒါအဲ့နေ့ပြီးခဲ့ရတော့ကျွန်တော်အခုအ
ပိုင်း၄၅မှာစပြီးတော့တော့လောင်းနေကြပြီပေါ့เนาะပိုင်း26ကြီးဆိုတော့ကောင်းတဲ့လူခုနကပြောခဲ့လို့ပဲเนาะလောကမှာဆိုးတဲ့လူတွေများတယ်ဆိုးတဲ့လူတွေလည်းများတယ်ကောင်းတဲ့လူတွေလည်းရှိရမရှိဘူးမဟုတ်ပါဘူးခင်ဗျာဒါပေမဲ့အဲ့လိုဆိုးပုံဆိုးနေခြင်းမလူကြဘူးမိသားစုတွေမှာလည်းကောင်းတဲ့မိသားစုရှိတယ်ဆိုးတဲ့မိသားစုရှိတယ်အဲ့လိုဆိုးတဲ့မိသားစုမှာလည်းအထက်တန်းလွှာဆိုးတဲ့မိသားစုလားဒါမို့အခြေခံလူတန်းလားဘဝကဆိုးတဲ့မိသားစုလားအဲ့လိုမျိုးမတူညီတဲ့ဘဝမျိုးစုံကဘဝတွေကိုရိုက်ပြထားတာပေါ့เนาะပြီးတော့လူတိုင်းရဲ့ဘဝမှာတခြားလူတယောက်เห็นขึ้นได้ใหม่มาเลยบาเลยสรุปทีเรียสตอรี่มาทีเรียบีเลนขึ้นมั้ยตู้เยสตอรี่มาทีเรียบีเลนขึ้นมาเว้ยอะโลเว้ยดิบาร์คาแรคเตอร์ริไทน์กาบัวตะคุกๆมาตะชาลูกเดียวบัวตะคุกๆมาอกงละบีเลนขึ้นได้ไหนเนี่ยอะรอทีเรียเนี่ยมาอะรอจม้าบีเลนสกาสแลนด้วยอ่ะบดุอ่ะบีเลนเลยลุเมย์ลุชิอกงละบีเลนเดียร์ออนเวอร์ชั่นออฟบีเลนกาอกงลงมาเว้ยอะรอดีบีเลนเนี่ยจี้เนจาเรปริไทเก baby lane เนี่ยตั๋วหนีมั้ยสรุปอ่ะครับแคมเปญจ้ะบ่เนาะแต่อกลงอ่ะတော့ TV อ мян มาတော့อกลงอ่ะ baby lane มั้ยตะชาโพสต์สตอรี่มากูอ่ะบลาเป็นลูกกลางขึ้นนี่ขึ้นนี่ตะชาหลุยสตอรี่มาตะไส้ตะใบเนาะกูอ่ะบัวมาอ мян ได้ baby ขึ้นนี่ได้ป่ะดูแล้วกูบัวมากูก็แซ่ไลค์ไปบ่เนาะกูก็แซ่ไลค์ไปบ่นะแม้ตะชาหลุเดียวตัวแล้ว baby lane ขึ้นนี่နိုင်น่ะပဲလေဥမာဒီကားထဲมาဆိုလဲဒါရှင်းရင်သူ့ကိုตนาจ๋าတယ်บ่เนาะဒါမှန်ပါတယ်ဒါแม้တကယ်လဲသူอ่ะตนาဖို့កောင်းတဲ့ဇက်កောင်းมาဒါแม้ဟိုตะชาတော့သူတွေရဲ့အမြင်มาလဲ baby lane ဆိုတာလဲဖြစ်កောင်းဖြစ်နေနိုင်တယ်လေအဲအဲ့လိုမျိုးပေါ့ဟုတ်